ဟာလုံးနေနေတော့နေပူပူနဲ့တိတ်ကြီးမာပြီးတော့မယူလို့ကျမဦးလေးစီအိမ်နိုင်ရရောက်လိုက်လာတာ4,900ကြီးမဲ့ဖုံးဆက်ပြီးတော့မှားလဲမှားပြီးတော့ဦးကျော်သေးကိုသရှင်းခိုင်းလိုက်တဲ့သူကမှားခိုင်းထားတာတဲ့အဲ့ဗျာမလို့နဲ့ကြီးနေတဲ့ဦးကြီးဘယ်လိုလုပ်မှာတော့ရှင်းလိုက်ပေါ့အဲ့တော့ဦးကြီးနာမည်နဲ့မှားထားတာဦးကျော်သေးတယ်ဟုတ်တယ်နော်ဦးကျော်သေးမဟုတ်ဦးကျော်ဖုံးအဲ့ဆိုလူများလွဲနေလားမသိဘူးဒီနောက်ဦးကျော်သေးရှိသေးလားဒီကတောင်ရောက်ဖက်ရင်အဲ့ဆိုမဟုတ်တော့ဘူးသူကဝါရဲတဲ့ခန့်နေတဲ့ဟုတ်တယ်ကငါးတယ်နဲ့ဝါမျက်နှာလေးကိုတေချာကြည့်လိုက်တဲ့ရန်အောင်လို့အဲ့တော့တေချာရန်အောင်လို့သူမျက်နှာလေးကိုလည်းတေချာကြည့်ခဲ့လိုက်ပါမရဲတဲ့သူကတဲ့ကိန်းလေးမှာပြီမဲတဲ့သူ့ရဲ့ဥပဒေရုပ်ကားတဲ့မင်းသားရုပ်ရည်တဲ့ရန်အောင်လို့ကြော်ရဲအောင်လို့နဲ့ဆိုတော့ဦးကြီးပဲဖြစ်နိုင်တယ်လေဟုတ်ပါပါအဲ့ဒါဆိုလဲဒီကောင်းကြီးမကြော်ချက်လို့ယူထားမလားခုကမှဒီကောင်းကြီးလာတဲ့ပါအမေတရားမြန်လာတရားကြီးတာနဲ့ဒီရလည်းထိတ်အားဆိုပြီးလက်ကြီးထားပေးနေတရားကမထိတ်ဘူးတဲ့ထိတ်ချလိုက်လေထိတ်ရမှာပေါ့ဆက်ပြားကဲဆက်ဆက်ပြဖေးရအောင်လုံးဖေးရဆက်လို့တဲ့ကဲကောင်းကောင်းလေးချိတ်ပါဟုတ်တယ်တော့ကဲဒီနေ့သတင်းချက်လာပြီးနေလေဖေနဲ့မေမေတို့ရှိတဲ့အိမ်ကိုတမီးကဝင်းနီကိတ်လေးမှားထားလို့ပါဆိုပြီးတော့စာရင်းနောက်ရင်းနဲ့ဝင်လာခဲ့တာလက်ဆောင်လေး2ခုလဲပါသေးတယ်သူတို့ကိတ်ကူတော့မြင်သွားပြီအဲ့ဒီလက်ဆောင်လေး2ခုကဘာဖြစ်မဲ့ချင်းလဲဒုဖေနဲ့ဒုမေမသိဘူးလေမသိဘူးလေဒါကြမသိဘူးရဲ့နော်သူမိန်းမလက်ချေအောင်ကြမြောက်ပေးတတ်တယ်အဲ့လက်ဆောင်လေးယူလာပေးပါအောင်လို့ဖိမိတ်ချလိုက်အောင်မိတ်ကမကြည့်နဲ့လာပြီမိတ်လာအောင်မိတ်ကမနဲ့ချောင်းနော်မညောင်းနော်မညောင်းတမီးလေး2ယောက်ကလာနေပါပြီလို့ဖေနဲ့မေမေနဲ့လက်ထဲကိုဒီတိုင်းလေးပဲထည့်လိုက်ဒီမှာတူတူပါတာဖွင့်နေတယ်ကဲလက်သေးဖေတို့မေတို့ကလက်ခံလိုက်ဒီမှာဖွင့်မယ်နော်ကဲကျွတ်ကြွနေတော့မြည်နေပြီဒါလေးတွေလဲဆိုတာသိချင်နေဆိုရင်တော့ကိုတူတူလက်ကြည့်လိုက်တော့ငွေသားပတ်စံတန်းစီလေးတွေဘယ်သူကပေးခိုင်းနေများချင်းလဲမေဘယ်သူကပေးခိုင်းနေများချင်းလဲမေသားသမီးတွေကနေမှာပေါ့မလေးမှာသား2ယောက်ရှိတယ်ဖေးမငိုရဘူးလေဟုတ်ကဲဖေးရအောင်ရဲ့မငိုပါနဲ့နော်လုပ်ပြရအောင်ဟုတ်ရှိဟုတ်လား900ဖေးမေမွေးထားတာ900နော်ဟုတ်ရှိယောက်ကမွေးခြင်းသူကအမျိုးသားနဲ့အားလုံးဟုတ်တရင်ချွတ်လေးမှာဖေတို့မေတို့မွေးထုတ်ထားလို့လူလောကတဲ့ရောက်လာခဲ့တဲ့အဖေတို့မေတို့ရဲ့တားလေးတွေသမီးလေးတွေကနေပြီးတော့တရင်ချွတ်မှာသူတို့တက်နိုင်တာလေးနဲ့